လက်ဝတ်ရဲ့ခစ်သစ်ကိုပွင့်လစ်ခဲ့တဲ့ TGL ပြန်လာပါပြီ။ဒီတစ်ခါမှာတော့အသိပြုလက်ဝတ်အားစားရုံမှာ TGL 4ပြိုင်ပွဲကြီးကိုစီရင်ကျင်းပသွားမှာပါ။ဒီမြမယူရလက်ဝတ်ပြိုင်ပွဲကြီးကို Gunner Plus ပေါ်မှာရုပ်သံလိုင်းကနေကြာပြီးတရက်ထုတ်လွှင့်တတ်တာပြီးတော့မှာဖြစ်ပါတယ်။လောဝိပရိသတ်များအတွက် TGL ဒီမှာလောဝိကျော်ရာမန်နဲ့ဝေတိုင်းချန်ပီယံအိုလန်တို့ရဲ့ဘောင်တွဲဆိုင်ကြီးနဲ့လောဝိကျော်တွန်းတွန်းမင်းရဲ့ညီတွန်းမင်းအောင်နဲ့ပြည်လက်မြေသားအောင်ခိုင်တို့ရဲ့ဒုကောင်တွဲဆိုင်ပေါင်းတွဲဆိုင်၁၀ဆိုင်နဲ့စီရင်ထားတဲ့ TGL 4 The Great လောဝိပြိုင်ပွဲကြီးကိုဇွန်လ25ရက်တနင်္ဂနွေနေ့နေ့လယ်2နာရီကစတင်ပြီး MRD ဘုံမှာပွဲကြိုတွဲဆိုင်5ဆိုင်ကိုအခမဲ့တက်ပါပေးတော့မှာဖြစ်ပြီးအထက်ကတွဲဆိုင်5ဆိုင်ကိုတော့ Canon Plus Sport 1တစ်ခုထဲမှာသာတိုက်ရိုက်ထုတ်လွှင့်ပြသပေးတော့မှာပါဒီပွဲကြီးကိုစောင့်ကြည့်ဖို့အတွက် Canon Plus Application ကိုသုံးလဝယ်တလားရရှိနိုင်တာမို့လို့အမြန်ဆုံးဝယ်ယူလိုက်ပါဖုန်းလိုက်နံပါတ်399 669 683 နဲ့ Canon Plus မြန်မာ FB Facebook Page ကနေစတဲ့စုံစမ်းမေးမြန်းနိုင်ပါပြီမြမရိုးရာလက်ဝေကိုခစ်တဲ့တစ်ခုစီရောက်ဖို့ရရဲ့ကြီးလမ်းဖောက်ထွက်လာခဲ့တယ် TGL ဒါမှမဟုတ် The Great လက်ဝေ TGL 1ဆဆချင်းမှာပဲလက်သီးကောင်းနာမည်ကျော်သာဝင်းရဲ့အလဲထိုးစွမ်းရည်ကိုသိရဖို့တထုံသားမင်းထက်အောင်နဲ့စမ်းသပ်ဖော်ထုတ်ခဲ့ပြီး TGL ဟာအမှတ်ပေးပွဲဆိုပေမဲ့အလဲထိုးကုံဆောင်မှုကိုအမြင့်မားဆုံးအတိတ်တင်ပေးခဲ့ပါတယ်အာအသင့်စရာအကောင်းဆုံးအခိုက်တန့်ကိုလည်း TGL ကပဲဆက်ဆခြင်းဖန်တီးခဲ့တာပါဒါကတော့ဆိုလင်ဦးလိုတမဏိနဲ့သွေးသစ်ဝင်လိုင်လိုဉာဏ်ပညာသမားနှစ်ဦးကိုတိုက်ခိုက်စေခဲ့တာပါပဲဆိုလင်ဦးကခံနေကြဆိုပေမဲ့အမှတ်ပေးပွဲမှာတူနိုင်နိုင်တယ်ဆိုတဲ့မျှော်လင့်ချက်နဲ့ရဲရင်စီခဲ့ပါတယ်ဒီပွဲကြီးကပြောစမှတ်ဖြစ်စရာတပုံတပင်ကြီးနဲ့လက်ဝေသမိုင်းမှာတော့ရှင်းကနေလင်းကနေခန့်နာတဲ့တိုက်ပွဲတစ်ခုဖြစ်သွားခဲ့ပါပြီပြည်တွင်းသာမကပြပကတက်ခတ်ရေးသမားတွေကိုပါအခါအခွင့်တင့်တယ်လို့ဖိတ်ခေါ်ပြီးရိုးရာကြားတွေနဲ့အခုလိုရှင်ပြိုင်စေခဲ့တဲ့ TGR 2. မိခဲ့တရေရေလူငယ်တွေကိုအတမ်းမြင့်စီမြင့်တင်ပေးနိုင်ဖို့အခုလိုစီစဉ်ပေးခဲ့တဲ့ TGL ပွဲစဉ်များမှာနံပါတ်3မြောက်ကောင်ပွဲကတော့ The Great လက်ဝိနာမည်အတိုင်းပါပဲဆိုလင်းကိုနိုင်ခဲ့တဲ့သွေးသစ်ဝင်းလှိုင်နဲ့ထွန်းထွန်းမင်းထွန်းထွန်းမင်းတို့အကောင်းဆုံးအခွင့်အရေးတစ်ခုဖြစ်ခဲ့ပြီးအပြင်းထန်ဆုံးလက်ကျင့်မှုတွေနဲ့သူ့လက်ရည်ကိုပြတ်တတ်တန်ချပြနိုင်ခဲ့ပါတယ်ဒီပွဲမှာလည်းအမှတ်ပေးစနေရအငင်းပွားစရာမရှိထင်ရှားတဲ့ရလတ်ကိုမော်ကွန်းထိုးနိုင်လိုက်တာပ
ဝဲလာဒီအပြိုင်ပွဲရဲ့ထုကောင်တွဲဆိုင်ကိုယ်ကိုဆက်လက်ထိန်းသိမ်းနေဦးမယ်ထုမယောင်နဲ့အောင်ခိုင်တို့တွဲဆုံပွဲတဂျီအပြိုင်ပွဲရဲ့ပရိသတ်စိတ်ဝင်စားဆုံးတွဲဆိုင်ထဲမှာထုကောင်တွဲဆိုင်တွေကထိတ်တန့်ကြကြပါဝင်နေပြီးပရိသတ်ရင်ထဲထိတိမိမိရောက်ရှိခဲ့ကြပါတယ်ကြော်စော်ဝင်းနဲ့မင်းထအောင်ပတ်ကြော်လင်းနိုင်နဲ့သက်ဝင်းအောင်အဲမွေနဲ့ကဘာရှာစားတဲ့ TGL 2ကောင်တွဲဆိုင်တိုင်းဟာအကျိတ်နဲ့ရှိခဲ့ပြီးရေကုန်ရေခမ်းပညာဆောင်ထုတ်အားပြန်ခဲ့ကြပါတယ်ဒီအချိန်မှာလည်းအရွယ်ငယ်ပေမဲ့ပညာမငယ်တဲ့ရှုံးပွဲမရှိထုံးမယောင်နဲ့အားပါပြင်းထန်လာတဲ့ထိုးလုံးထိုးပေါပန်ရှင်အောင်ခိုင်တို့ရဲ့2ကောင်တွဲဆိုင်က TGL 4ကိုခန်းနာစေဦးမှာပါထိုးမယောင်ဟာမြန်မာပြည်ရဲ့နံပါတ်ကြီးလက်ဝဲကျော်ထွန်းထွန်းမင်းရဲ့ညီတဦးဖြစ်သလိုလက်ဝဲကစားသမားကောင်းတွေထွက်ပေါ်လို့ရှိတဲ့မွန်ပြည်နယ်သားတဦးဖြစ်ရှိနေသူပါအသက်ငယ်သေးပေမဲ့ခြေတံလက်တံအာသာမှုနဲ့အသာစီးယူတတ်သူဖြစ်ပြီးဒီအာသာချက်ကိုဖဲတန်ကစားပေါင်းနဲ့ပေါင်းဆက်ထားတဲ့ထွန်းမင်းအောင်ဟာရိုးရလက်ဝဲပြိုင်ပွဲထက်မှ15ပွဲကစား10ပွဲနိုင်5ပွဲတည်ရင်နဲ့ရှုံးပွဲလုံးဝမရှိထားပါဘူးထိုးတောက်ကျဲအစင်းကနေပရိသတ်အတိမတ်ပြုတန်းတန်းကိုရောက်ရှိလာစေဖို့လက်ရည်စစ်စာမေးပွဲတွေအောင်မြင်စွာကြော်ဖြတ်ပြရမယ်ဆိုတာထွန်းမင်းအောင်တယောက်သိရှိပြီးသားဖြစ်မှာပါထွန်းမင်းအောင်အတွက်နောက်ထပ်တန်းတန်းကိုတက်လှမ်းဖို့အောင်ခိုင်တဲ့ပွဲစဉ်ကဘလောက်ထိအရေးပါနေမလဲကျွန်တော်နာမည်ကတော့ထွန်းမင်းအောင်ဝူလက်ရှိကစားနေတာကျွန်တော်ကိုပြထွန်းမင်းကလပ်မှာပြောပါတယ်။ဟိုအောင်ခံပြီးပြိုင်မဲ့ကစားမှာအကောင်တယောက်ပဲ။သူကဆိုတော့ပထမတန်းမှာအကောင်ဆုံးလို့ပြောလို့ရတယ်။နောက်ပြီးကျော်ကျော်ဝင်းတို့ကိုနေတို့ထူတို့ဆိုကျွန်တော်ထိုးခဲ့တဲ့ကောင်ကနေကိုနေလူတို့ကျွန်တော်ထိုးပြီးရတယ်။တို့တပြန်ကိုတပြန်ဟောတို့မင်းအောင်ကိုကျော်ကျော်ဝင်းလဲဆိုရင်သူတပြန်ကိုတပြန်သူတော်နဲ့တာအောင်မယ်။အရင်ကောင်းတဲ့ကစားသမားဆိုတော့ဒီပွဲမှာကျွန်တော်အများကြီးကြိုးစားဖို့လိုတယ်။ပေါ်စားလို့မရဘူး။ဒီဘွဲတော့အကောင်းဆုံးလည်းပြည့်စင်လာတယ်။ဒီမြန်မာလက်ဝဲကြတော့ကျွန်တော်အမှန်နဲ့မဆုံးဖြတ်ချင်ဘူး။ဒါဆိုတော့ကိုယ့်မြန်မာလည်းဒီသားချက်ချင်းပဲလား။ဒီလည်းရှောင်းသွားမယ်ဆိုရင်လည်းအဲ့လိုအမှန်နဲ့နင်းအောင်ကျွန်တော်မျက်နှာပူတတ်တယ်ကျွန်တော်ရှက်တတ်တယ်ရင်အဲ့တော့အလဲထိုးတော့ဆရာကတော့ဒီဘွဲမှာရလက်ကောင်းတယ်လည်းတူတော်တော့ဟောကိုအောင်ခွာရင်လည်းလွယ်လွယ်နဲ့ရမယ်လွယ်လွယ်နဲ့လာမယ်လို့တော့မထင်ဘူးဟော။သူလည်းရန်ကောင်းတဲ့ကစားသမားလေး။ဟုတ် TGL ပရိသတ်တယောက်ချင်းဒီသားကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်။ဒီဘွဲမှာကျွန်တော်အကောင်းဆုံးကြိုးစားအောင်မယ်။နောက်ပြီးကနဘလာကြည့်တဲ့ပြိတ္တတယောက်ချင်းစီတာလည်းနောက်ပြီးယုံကြည်ကျွန်တော်လာပေးတဲ့ပြိတ္တတယောက်ချင်းစီတာသူပဲကျေးဇူးတင်ရှိပါတယ်ဒီဘွဲမှာကျွန်တော်အပီယာဂျူနန်းအောင်ကျွန်တော်အကောင်းဆုံးကြိုးစားအောင်မယ်2023ခုနှစ်ထဲမှာမင်းထအောင်ကိုအနိုင်ကျော်စော်ဝင်းကိုအစည်းအဝေးရှင်ပြိုင်ထားတဲ့အောင်ခိုင်ဟာမာကိုမြန်မာရဲ့လက်ဝဲသမားတူအဖြစ်ရှိနေသူပါလက်အမြင့်တက်လူတွေနဲ့ခက်စိတ်စိတ်ရှင်ပြိုင်နေရတဲ့အောင်ခိုင်အတွက်နောက်ထပ်ပွဲကောင်းတစ်ပွဲအဖြစ်လူငယ်ကျယ်ပွင့်ထိုးမယောင်က TGL 4စီမင်းထက်ကနေစောင့်မျှော်နေပါပြီ။ပွဲပေါင်း80ကစားခဲ့ရမှာငါးပွဲပဲရှုံးနေထားမှုတဲ့အောင်ခိုင်ဟာပွဲအထွေကြုံပိုင်းမှာတော့ထိုးမယောင်ထက်ကြီးကြီးမားမားအသာရနေပါတယ်။ဒီအသာချက်ကိုအောင်ခိုင်အသုံးချသွားနိုင်မလား။ရှုံးပွဲမရှိသေးတဲ့ထိုးမယောင်ကိုအောင်ခိုင်တယောက်ဘလို့ကစားသွားမလဲဆိုတော့စိတ်ဝင်စားစရာကောင်းလွန်းနေပါတယ်။ကျွန်တော်လည်းအောင်ခံပြပါရယ်။ကျွန်တော်ကစားတဲ့ကလာတော့နိုင်ကလေးတန်ကိုရဘလက်မီဆက်ရပြပါရယ်။အဲ့တော့သွားမယ်ပြန်ပေးအောင်ဘုံရောပေါ့။ဒါကသူကကောင်းတဲ့ကစားမတရားပြပါရယ်။ဒီသူကကောင်းတာချစ်တော့ပေါ့။ဆန်အားကောင်းရယ်။ဟာပေါ့။ကျွန်တော်တို့သူ့ရဲ့သူ့ကိုကြည့်ရအောင်။ကျွန်တော်အတွက်ခက်ခဲမရှိအောင်ကျွန်တော်ပြင်ဆင်ထားရယ်။သူကတော့တော်လဲကောင်းတယ်ရဲလဲကောင်းတယ်လက်တန်လဲစီရဲဆိုတော့ကျွန်တော်အတွက်နည်းနည်းခက်ခဲမဲ့ပွဲတော့ပြောလို့ရတယ်အဲ့ဒါကျွန်တော်ကသူ့တော့လောကမကြောက်ပေါ့ကျွန်တော်အကောင်းဆုံးပြအောင်ကျွန်တော်စင်ကြံလာတယ်ဒီအမဘူပွဲတော့ကျွန်တော်လည်းနည်းနည်းဆိုင်တာပေါ့အမဘူပွဲကျွန်တော်တခါလည်းမတူဘူးဒီပွဲတော့ပထမပွဲဖြစ်တယ်ပေါ့ကျွန်တော်အမဘူပွဲကိုကျွန်တော်တွားမှာတော့ဘောဘောပါပြအောင်ကျွန်တော်လက်ကျင်တယ်အမှန်နဲ့ပွဲစတော့ကျွန်တော်အမှန်နဲ့အနေနဲ့ဆိုက်ရတော့အမှန်နဲ့ဖိတ်မပြကြဘူးကျွန်တော်လည်းသူ့နဲ့ပဲကျွန်တော်ပြင်ဆင်ထားတယ်လက်သူ့ရအောင်လည်းကျွန်တော်လက်ကျင်ထားတယ်ကျွန်တော်လည်းဒီဘွဲအတွက်အစဉ်ပြည့်ဖြစ်နေဒီနေ့ကလည်းနှစ်ဆပို့ပြီးတော့ကျွန်တော်ပြင်ဆင်ထားတယ်အကောင်းဆုံးပြအောင်လည်းကျွန်တော်ပြင်ဆင်ထားတော့ဒီဘွဲအတွက်ကျွန်တော်နိုင်ရအောင်ကျွန်တော်စူးစမ်းပါအောင်ကျွန်တော်အပီးရဲ့ဘလက်ဆက်တွေအားလုံးလည်းကျေးဇူးတင်ပါတယ်ဒီပွဲအတွက်အကောင်းဆုံးပြအောင်ကျွန်တော်ကြိုးစားထားရတယ်။အပြားတဲ့အကျိုးစစ်အောင်ကျွန်တော်ထုတ်သက်ပါအောင်ကျွန်တော်ပြကြပါ
ခန္ဓာအောင်မြင်စွာပြီးဆုံးခဲ့တဲ့ TGL 3 အပြီးမှာ TGL 4 ကရေကောင်းစရာတွဲဆိုင်နေတဲ့အတူပရိသတ်တွေစီပြန်လည်ရောက်ရှိလာပါပြီ။တင်ဗျူအားကစားခွင်းမှာရှင်းပြန်ကစားတော့မယ့် TGL 4 ရဲ့ထုံးမင်းအောင်အောင်ခိုင်ဒုကောင်တွဲဆိုင်ကြီးမှာဘလို့မျိုးသောရလဒ်တွေထွက်ပေါ်လာမလဲဆိုတော့ကိုတော့ Cannabis Sport 1ရုပ်တန်လိုက်မှာဇွန်လ25ရက်တနင်္ဂနွေနေ့နေ့လယ်2နာရီအချိန်ကနေစတင်ပြီးစောင့်မျှော်ကြည့်ရှုနိုင်ပြီဖြစ်တဲ့အကြောင်းသတင်းကောင်းပါလိုက်ရပါရယ်။မတူညီတဲ့ပထမရန်လဝိကျော်ဒရမန်ကိုပွဲထုတ်ထားပြန်တဲ့ TGL ဆိုလင်ဦးသွေးတင်ဝင်လာရှုကလိမ့်မင်းထုံးထုံးမင်းတို့ရဲ့ခေါင်ပွဲတွေနဲ့ကြီးကျယ်ခမ်းနားခဲ့တဲ့ TGL ဟာအခုတစ်ချိန် TGL 4ပြိုင်ပွဲမှာလည်းနောက်ထပ်မတူညီတဲ့ပထမရန်လဝိသမားဒရမန်ကိုပွဲထုတ်လာပြန်ပါပြီ။မြန်မာပြည်ပထမရန်လဝိလောကမှာမရှင်းနိုင်ဘူးတဲ့ကစားသမားမရှိသလောက်ရှာပါနေတဲ့ဒရမန်ထိုင်းကစားသမားကိုဘယ်လိုလက်စွမ်းနေပြသသွားမလဲဆိုတာကတော့စိတ်ဝင်စားစရာအကောင်းဆုံးပါပဲ။ကစားသမားဘဝမှာကျုံဝဲခုနှစ်ဘွဲသာရှိထားတဲ့ရာမန်ဟာဖိုက်တာကစားပုံနဲ့တိုင်ဘက်ကိုဥဆောင်ကစားတဲ့သူဖြစ်ပါတယ်။ခန္ဓာကိုယ်ဖွဲ့စည်းပုံကောင်းမှုအရင်အမောင်းမြင်မှမူခြေတံလက်တံရှည်ရမှုတွေကရာမန်ရဲ့အားသာချက်တွေလို့ဆိုနိုင်ပြီးမြမလဝိရဲ့မင်းသားလေးအဖြစ်လဲသတ်မှတ်ခြင်းကိုခံရဘူးသူပါ။ဒါပေမဲ့ရိုလာကိုစတာလိုနေမြင့်တက်ကြမျိုးစုံနဲ့ပရိသတ်မျောလင်းသလောက်ပြစ်မလာသေးသူရာမန်။သူ့ရဲ့ထိတ်ဆုံးခရီးကိုတော့ပြန်လဲစူးစမ်းရွက်လွှင့်လို့နေပါလေ။ဒီကြိမ်ထိုင်းကစားသမားနဲ့အတွေ့မှာရောဘုံဒီနယ်သားလူငယ်လေးဘလိုရလက်တွေထုစစ်သွားမှာလဲကျောင်းနာမည်ကရမန်ပါကျောင်းအခုရက်ကစားရဲ့ကွယ်ရစားကွဲမွန်ပီနေကလပ်ပါကျောင်းရဲ့ပြိုင်ပန်းထုံးမဲ့ပြန်ကစားသမားနိုင်ငံရန်သားပါနိုင်ငံရန်သားဆိုတော့ကိုအာနာဆယ်မလိုဘူးလေဒါပေမဲ့ကိုကပမာရှင်းရှင်းဆိုတော့နည်းနည်းတော့ညာတော့အဲ့မျိုးကိုအဲ့မျိုးကစားရစိတ်တိတ်မပေါ့ဘူးနိုင်ငံရန်သားဆိုတော့ကိုကအဲ့မျိုးပြပြတတပြီးစီဆော့ချင်တော့အမနဲ့ဆိုတော့လေကောင်းဖြစ်အောင်ကဒီသိပ္ပနာဘယ်လဲဒီလိုမမရေကန်ဆိုတော့ဒီနည်းနည်းတော့ပြင်မရတော့ဒါပေမဲ့မမကန်ကန်ကန်သမီးကောင်းတာပဲဒါပေမဲ့ပြီးညံ့တော့ဒါပေမဲ့ကျွန်တော်ကနှစ်ခုစလုံးတော့ကျွန်တော်ဆော့တတ်ပါတယ်ဒါပေမဲ့ကျွန်တော်အမစနစ်ကတော့ဒီနည်းတာတော့နော်ဒါပေမဲ့အမချင်းမကန်ကဒီနည်းပုံနဲ့တော့ဒါပေမဲ့ဘာမှမပါချောင်းအဲ့မဲ့ကျွန်တော်ကကြိုက်ရတဲ့ကအစင်တက်ပါဘာလဲအကောင်းဆုံးဖြစ်အောင်လို့ကြိုးစားတာတော့ကျွန်တော်ကအဲ့လိုမျိုးအပတ်နဲ့ဆော့လဲရှုံးခဲ့ကြတာအဲ့မဲ့ဘယ်သူဖြစ်ဖြစ်ပါကိုတိုင်ကိုမတိုင်လို့ကိုရှုံးတာရေးအကောအကောင်းဆုံးဖြစ်အောင်ကြိုးစားတာတော့အဲ့မဲ့အခုအဲ့ထက်ကောင်းအောင်လည်းကြိုးစားထားပါလေကျွန်တော် AACC နဲ့ဆက်ကြည့်ရင်ရတဲ့ဒီဒီငိုင်းငိုင်းနေငကြားကတိုင်ဘက်ကိုကျွန်တော်ကောင်းဆုံးဖြစ်အောင်တော့ကြိုးစားနိုင်အောင်ထိုးပါမယ်။ကောင်းဖြစ်အောင်ကြိုးစားတာပရိသတ်ကြိုက်ရထိုးပေးမယ်။ကျွန်တော်အပိပရိသတ်ရဲ့ကျွန်တော်ဒီထက်မကောင်းအောင်အပိပါအောင်လို့ကျွန်တော်မရေပိတ်ထုတ်ချင်ပါတယ်။ဒါပေမဲ့ကျွန်တော်ကအဲ့လိုမျိုးအပိပရိသတ်ရဲ့ကျွန်တော်အားကြီးစုတင်ပါတယ်။ဒါပေမဲ့နောက်ခါကဒီထက်ကကျွန်တော်ကြိုးစားအောင်ပါတော့ဒီပွဲကအနိုင်ကျွန်တော်ထိုးပြပေးမယ်။ကအပိပိတ်တိုက်အားလုံးချက်ကြည့်စစ်တယ်ဗျ။ရောမန်နဲ့ရှင်မြိတ်သောမဲ့ပြိုင်ဘက်ကတော့ထိုင်းနိုင်ငံရဲ့ဝါရင့်မွေထိုင်းအကျော်မော်အိုလန်ပါ။ကမ္ဘာမွေထိုင်းပြိုင်ပွဲနဲ့ကမ္ဘောဒီးယားကာရာဘောင်းပြိုင်ပွဲတို့ရဲ့69ကီလိုရမ်းမှာချန်ပီယံဆုတင်ဆုခူးခဲ့တဲ့အိုလန်ဟာစားသမားဘဝမှာနိုင်ပွဲရကန်လုံး90ကျော်ကိုရယူထားသူဖြစ်ပါတယ်။ပြိုင်ဘက်ကစားသမားရဲ့အမားကိုစိတ်ရှည်ရှည်နဲ့စောင့်ဆိုင်းအခွင့်ကောင်းယူတက်ပြီးဝါရင့်တပါရင်အိုးစားပိအတွေ့အကြုံတွေကိုပိုင်ဆိုင်ထားပါတယ်။အသက်ရွယ်ရလာပြီမဲ့လက်စွမ်းကောင်းမွန်နေတဲ့ဖြစ်ပြီးရိုးရလဝရဲ့ပထမရမ်းမှာကိုရှိန်ထွန်းပြောင်းအောင်တပန်ကြိုးသားနေတဲ့ရာမန်နဲ့ TGL 4စီမင်းထက်လက်ချင်းရှက်တစ်ချက်ချင်းနဲ့လို့မိခုံရမ်းကိုပောက်ခွဲကြတော့မှာပါဝေတိုင်းဖိုက်တာတွေရဲ့မာကိုမြင့်စွမ်းဆောင်ရည်တွေကိုပိုလန်တယောက်ရာမန်နဲ့ပွဲမှာပြသသွားနိုင်မလားဆိုတာကတော့မင်းကြမ္မာမြန်မာ I am coming အေးရိုးရလဝရဲ့ကစ်စ်ကိုဖွင့်နေတဲ့ TGL ပြန်ပွဲဟာအစင်လာမပြတ်ရင်ကုန်စရာတွဲဆိုင်တွေကို TGL 4မှာလည်းဆက်လက်ဆင်ရင်ပေးထားပါပြီကျွေးတိုင်းစေတိုင်းနဲ့စိတ်လို့ရှားစရာကောင်းနေတဲ့အပြင်ရာမန်အိုလန်အပြည့်မှုကဘလို့မျိုးရလက်ထွက်ပေါ်လာမလဲဆိုတော့ကိုတော့ဒီပွဲကြီးမှာရှင်တပုံကိုလည်းစောင့်ကြည့်သွားတော့မှာပါဒီလိုမျိုးအပြည့်စအပြည့်မှုတွေကိုခံစားရမယ့် TGL 4ပြိုင်ပွဲကြီးကိုတော့ Cannabis Sport 1ရုပ်သံလိုက်မှာဇွန်လ25ရက်တနင်္ဂနွေနေ့နေ့လယ်2နာရီအချိန်ကနေစတင်ပြီးစောင့်မျှော်ကြည့်ရှုနိုင်ပြီဖြစ်တဲ့အကြောင်းသတင်းကောင်းပါလိုက်ရပါတယ်
ကျွန်တော်မြန်မာရောက်ဖို့ဆိုရတယ်ကျွန်တော်အရန်ပုံယူပါတယ်နိုင်ငံရသားဆိုတော့ကိုအားနာဆက်မလို့ဘူးလေဒါပေမဲ့ဒီကြဲနိုင်ငံရသားကမယူမြန်မာပြည်ရကမယူအကုန်ထုံးပါဒီမှာပြောတိုင်းရရင်မကုန်တော့လေဒီမှာပါပဲပြောကိုရောက်လဲရောက်နာမည်ကအောက်ခံပြပါတယ်ကျွန်တော်ကစားရကလာတော့နိုင်ကလေးတန်ကိုရဗလက်မီဆက်ရပြပါတယ်အမဘွေဘွဲတော့ကျွန်တော်လည်းနည်းနည်းဆိုက်တာပေါ့အမဘွေဘွဲကျွန်တော်တကားလည်းမတူဘူးအမနဲ့အသက်မကြီးကြောင်ကျွန်တော်အလဲသူနဲ့ပဲကျွန်တော်ပြင်ဆင်ထားတယ်အလဲသူရအောင်လဲကျွန်တော်နေချင်တာလက်ဒီပိုင်းပါဝါကောင်းအောင်ကျွန်တော်လုပ်ခြင်းအဲတော့မှာပြန်ပေးအားတင်းအောင်တော့တောင်းလဲကောင်းတယ်ရဲလဲကောင်းတယ်လက်တန်လဲစီရတော့ကျွန်တော်အတွက်နည်းနည်းခက်ခဲမဲ့ပွဲတော့ပြောလို့ရတယ်ကျွန်တော်လည်းဒီဘွတ်အတွက်ဆက်ပြီးဖြစ်နေဒီနေရာလဲနဆပြီးတော့ကျွန်တော်ပြင်ဆင်ထားတယ်တောင်းဆုပ်ပြအောင်လဲကျွန်တော်ပြင်ဆင်ထားတော့ဒီဘွတ်အတွက်ကျွန်တော်အရောက်ကျွန်တော်စူးစမ်းပါအောင်ရောရလဝေးရဲ့ခစ်သစ်ကိုပွင့်လက်ခဲ့တဲ့ TGL ပြန်လာပါပြီရောရလဝေးပရိသတ်များအတွက် TGL ဒီမှာလဝေးကျော်ရာမန်နဲ့ဝေတိုင်းချန်ပီယံအိုလန်ဒိုရဲ့ဘောင်တွဲဆိုင်ကြီးနဲ့လဝေးကျော်တွန်းတွန်းမင်းရဲ့ညီတွန်းမင်းအောင်နဲ့ပြည်လက်မြေသားအောင်ခိုင်တို့ရဲ့ဒုကောင်တွဲဆိုင်ပေါင်းတွဲဆိုင်၁၀ဆိုင်နဲ့စီရင်ထားတဲ့ TGL 4 The Great လဝေးပြိုင်ပွဲကြီးကိုဇွန်လ25ရက်တနင်္ဂနွေနေ့နေ့လယ်2နာရီကစပြီMRD ဒီဘုံမှာပွဲကြိုတွဲဆိုင်၅ဆိုင်ကိုအခမဲ့တက်ပါပေးတော့မှာဖြစ်ပြီးအတိတ်ကတွဲဆိုင်၅ဆိုင်ကိုတော့ Canon Plus Pro 1တစ်ခုထဲမှာသာတိုက်ရိုက်ထုတ်လွှင့်ပြသပေးတော့မှာပါဒီပွဲကြီးကိုစောင့်ကြည့်ဖို့အတွက် Canon Plus Application ကို၃လဝယ်တစ်လရရှိနိုင်တာမို့လို့အမြန်ဆုံးဝယ်ယူလိုက်ပါ Hotline Number 399-669-683-57 နဲ့ Canon Plus မြန်မာ FG Facebook Page ကနေဆက်သွယ်ဆုံးသမ်းမေးမြန်းနိုင်ပါပြီဇွန်လ25ရက်နေ့မွန်းလွဲ2နာရီချိန်မှစလို့ရိုးရလဝေးပြည်သက်တို့ရဲ့စိတ်ဝင်စားမှုကို TGL ကအခုလိုတင်ဆက်လှုပ်ဆော်ထားပါတယ်ဒီတစ်ခါ TGL 4ရဲ့ပွဲစဉ်များကလည်းခါတိုင်းချီလန်းတွေလိုပဲကြဲကြဲကြီးကြီးလှမ်းလို့ရိုးရလဝေးတမိုင်းအချိုးအကွေတွေကိုဘယ်လိုပုံဖော်နိုင်အောင်မလဲမြဝါထင်ထင်ကြည့်ချင်းသူတို့အတွက်တိမ်ဖြူလဝေးရုံမှာတွားကြည့်နိုင်မှာဖြစ်တယ်လို့ TV ရုပ်သံမှတော့လည်းကောင်းဖုန်း application နဲ့တော့လည်းကောင်းတိုက်ရိုက်ကြည့်ရှုနိုင်မှာလည်းဖြစ်ပါတယ်အသေးစိတ်အချက်အလက်တွေကို Canon Plus မြန်မာ FG Facebook စာမျက်နှာမှာစုံစမ်းသိရှိနိုင်တဲ့အကြောင်းလက်ဝေပြည်သက်ဒူကြီးအတွက် MLC ကစူးစီးတင်ပြလိုက်ရပါတယ်